ခေါနေတရမေအားလုံးမင်္ဂလာပါဒီနေ့မှာတော့ခေါနေတရမေတွေအတွက်ပေါ့เนาะ2024ခုနှစ်ဆယ်လာပိုင်းမှာပေါ့เนาะငွေကြေးနဲ့ပတ်သက်ပြီးတော့ဘယ်လိုတွေကြုံတွေ့လာရနိုင်သလဲဆိုတာကိုသိရအောင်လို့ဒါတော့ကကြည့်ပေးမှာပဲဖြစ်ပါတယ်ပထမဆုံးတနင်္ဂနွေတရမေတွေဖတ်ကြပေးမှာဖြစ်ပါတယ်တနင်္ဂနွေတရမေပါလို့ရှိရဲ့ comment လေးတွေမှတ်ပေးသွားကြပါအောင်ပေါ့เนาะတနင်္ဂနွေတရမေအနေနဲ့ပေါ့เนาะ2024ခုနှစ်ဆယ်လာပိုင်းထဲမှာငွေကြေးနဲ့ပတ်သက်ပြီးတော့ဘယ်လိုလဲကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့ဒါတော့ကကြည့်ပေးမှာပဲဖြစ်ပါတယ်ပေါ့နော်တနင်္ဂနွေတရမေးအနေနဲ့ငွေကြေးနဲ့ပတ်သက်လို့ရှိရယ်ပေါ့နော်ဒီပြောမယ်ဆုံးဖြတ်ချက်မချနိုင်တာမျိုးတွေကြုံတွေ့ရနိုင်မယ်ငွေကြေးနဲ့ပတ်သက်ရင်ပေါ့နော်ကျွန်တော်တို့လှုပ်လှုပ်ရှားရှားလေးတာမျိုးလေးတွေဖြစ်တတ်တယ်ပေါ့နော်ငွေကြေးနဲ့ပတ်သက်လို့ရှိရယ်ရည်ရချက်ကိမဲ့သွားတာမျိုးလေးတွေဒါမျိုးလေးတွေကြုံတွေ့ရတတ်တယ်ပေါ့နော်ငွေကြေးနဲ့ပတ်သက်တော့တနင်္ဂနွေတရမီအနေနဲ့ပေါ့နော်ဆယ်လာပိုင်းနဲ့မှာမကောင်းဘူးပေါ့နော်ကြိုးပေးတဲ့ကဏ္ဍကတော့တစ်ပဲဖြစ်ပါတယ်ပေါ့နော်တနင်္ဂနွေတရမီတော့ဖတ်ကြားပေးမှာဖြစ်ပါတယ်တနင်္ဂနွေတရမီအနေနဲ့2024ခုနှစ်ဆယ်လာပိုင်းနဲ့မှာငွေကြေးနဲ့ပတ်သက်ပြီးတော့ဘယ်လိုလဲကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့ဒါတော့ကဲကြည့်ပေးမှာပဲဖြစ်ပါတယ်ပေါ့နော်တနင်္ဂနွေတရမီပါလို့ရှိရင် comment လေးတွေမှန်ပေးသွားကြပါအောင်ပေါ့နော်တနင်္လာတရမီအနေနဲ့2024ခုနှစ်ပေါ့နော်ဆယ်လာပိုင်းနဲ့ပါငွေကြေးနဲ့ပတ်သက်ရင်ဘယ်လိုလဲကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့ဒါတော့ကကြည့်ပေးမှာပဲဖြစ်ပါတယ်တနင်္လာတရမီအနေနဲ့ပေါ့နော်ဆယ်လာပိုင်းနဲ့မှာဆိုလို့ရှိရင်လောင်ကစားတွေဒုက္ခပြတတယ်လောင်ကစားလို့သူပါလို့ရှိရင်ရတတ်တာပါပေါ့နော်ရင်းနှီးမြှောက်နှံမှုတွေမှာတတယ်ငွေကြေးကိစ္စနဲ့ပတ်သက်လာလို့ရှိရင်ပေါ့နော်အဆင်မပြေတာမျိုးတွေကြုံတွေ့ရတတယ်အလွဲသုံးစားလုပ်တာမျိုးတွေကြုံတွေ့ရတတယ်အယောင်မှာအဝယ်မှာဖြစ်တာမျိုးတွေကြောက်တွေ့ရတတ်တယ်ပေါ့နော်ငွေကြေးနဲ့ပဲငွေကြေးနဲ့ပတ်သက်တော့တင်လာတာမျိုးလည်းပေါ့နော်ဆယ်လာပိုင်းထဲမှာမကောင်းဘူးပေါ့နော်အကျိုးပေးကဏ္ဍကတော့ပေါ့နော်7ပဲဖြစ်ပါတယ်ပေါ့နော်အင်္ဂါတာမျိုးတော့ပတ်ကြပေးမှာဖြစ်ပါတယ်အင်္ဂါတာမျိုးပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါဦးပေါ့နော်အင်္ဂါတာမျိုးအနေနဲ့2024ခုနှစ်ဆယ်လာပိုင်းထဲမှာငွေကြေးနဲ့ပတ်သက်ရင်ဘယ်လိုလဲကြုံတွေ့လာရနိုင်တယ်ဆိုတာကိုသိရအောင်လို့ဒါတော့ကတ်ကြည့်ပေးမှာပဲဖြစ်ပါတယ်ပေါ့နော်။အင်္ဂါတရမေပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါအောင်ပေါ့နော်။အင်္ဂါတရမေနေတဲ့2024ခုနှစ်ဇန်နဝါရီလပိုင်းမှာငွေကြေးနဲ့ပတ်သက်ရင်ဘယ်လိုလဲကြုံတွေ့လာရနိုင်တယ်ဆိုလို့ရှိရင်စူးစမ်းမှုတွေကြောင့်အောင်မြင်မှုတွေရရှိလိမ့်မယ်ပေါ့နော်။အလောက်ရှာနေတဲ့သူရှိလို့ရှိရဲအလောက်ရရှိတာမျိုးတွေကြုံတွေ့ရလိမ့်မယ်ပေါ့နော်ငွေကြေးနဲ့ပတ်သက်ပြီးတော့စာချုပ်စာတမ်းတွေပြုလုပ်ရတာမျိုးတွေကြုံတွေ့ရလိမ့်မယ်လုပ်ငန်းကိုင်ငန်းတွေတဖြည်းဖြည်းပေါ့နော်တိုးတက်လာတာမျိုးတွေကြုံတွေ့ရလိမ့်မယ်အလောက်တွေပေါ့နော်ဒီပြတခုထက်မကပို့ပြီးတော့လောတာတဲ့အလောက်တာဝဲပို့တတ်တယ်ပေါ့နော်စင်တန်းမြင့်မြင့်နဲ့နေထိုင်ရတတ်တယ်ပေါ့နော်အကျိုးပေးကဏ္ဍကတော့10ပဲဖြစ်ပါတယ်ပေါ့နော်တာရမေတော့ဖတ်ကြပေးမှာဖြစ်ပါတယ်ဘောလိုတာရမေပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါအောင်ပေါ့နော်ဘောလိုတာရမေအနေနဲ့2024ခုနှစ်ဆယ်လာပိုင်းထဲမှာငွေကြေးနဲ့ပတ်သက်ရဘယ်လိုလဲကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့ဒါတော့ကတ်ချီပေးမှာပဲဖြစ်ပါတယ်ပေါ့နော်လက္ခဏာမေးမယ်ဆိုလို့ရှိရင်သောသောအောင်ဆိုတဲ့ Facebook account မှာလာရောက်ပြီးတော့မေးများလို့ရှာပါတယ်ဒါက account disclaimer ကို share လေးတွေ follow လေးတွေပြုလုပ်ပေးသွားကြပါအောင်ပေါ့နော်ဘောဒိုတာရမေးအနေနဲ့2024ခုနှစ်ဆယ်လာပိုင်းထဲမှာပေါ့နော်ကျတော့ငွေကြေးနဲ့ပတ်သက်ရဲ့အယောင်ဝယ်လုပ်နေရတဲ့သူတွေပါလို့ရှိရဲ့အယောင်ဝယ်တွေကောင်းနေပေါ့ပစ္စည်းဥစ္စာတိုးပွားလာတာမျိုးတွေကြုံတွေ့ရလိမ့်မယ်စာချုပ်စာတမ်းတွေပြုလုပ်ရတတ်တယ်ပေါ့နော်နှုတ်ပညာနဲ့ပတ်သက်ပြီးလုပ်နေတဲ့သူတွေရှိလို့ရှိရဲ့နှုတ်ပညာလုပ်ငန်းတွေကနေငွေကြေးများစွာဝင်လာတာမျိုးတွေကြုံတွေ့ရလိမ့်မယ်ပေါ့နော်ရမယ်ဆန္ဒဘုရားတာသမီးအနေနဲ့ပေါ့နော်ဆယ်လာပိုင်းထဲမှာငွေကြေးနဲ့ပတ်သက်ရင်ကောင်းတယ်အကျိုးပေးတဲ့ကဏ္ဍကတော့၃ပဲဖြစ်ပါတယ်ပေါ့နော်ဂျာတာဘေးတာသမီးတော့ဖတ်ကြပေးမှာဖြစ်ပါတယ်ဂျာတာဘေးတာသမီးပါလို့ရှိရယ် comment လေးတွေမှတ်ပေးသွားကြပါအောင်ပေါ့နော်ဂျာတာဘေးတာသမီးအနေနဲ့2024ခုနှစ်ဆယ်လာပိုင်းထဲမှာငွေကြေးနဲ့ပတ်သက်ရင်ဘယ်လိုလဲကြုံတွေ့နိုင်ရနိုင်တယ်ဆိုတာကိုသိရအောင်လို့ဒါတော့ကတ်ကြည့်ပေးမှာပဲဖြစ်ပါတယ်လက္ခဏာမေးမယ်ဆိုတော့ရှင်းသွားသွားဆိုတဲ့ Facebook account မှာလာရောက်ပြီးတော့မေးများလို့ရှားပါတယ်။ဒါက account disclaimer share လေးတွေ follow လေးတွေပြုလုပ်ပေးသွားကြပါအောင်ပေါ့နော်။ဂျာတာဘေးတာသမီးတော့ဖတ်ကြပေးမှာဖြစ်ပါတယ်။ဂျာတာဘေးတာသမီးအနေနဲ့ပေါ့နော်။အလှူကိစ္စတွေပြုလို့ရတတ်တယ်။
ငွေကြေးကိစ္စတွေဆောင်ရွက်ဆရာရှိလို့ရှိရင်ဆယ်လပိုင်းထဲမှာဆောင်ရွက်ပါငွေကြေးကိစ္စတွေအောင်မြင်လိမ့်မယ်ပေါ့နော်ကုန်သွယ်လုပ်ငန်းတွေလုပ်နေတဲ့သူရှိလို့ရှိရင်ကုန်သွယ်လုပ်ငန်းတွေကလည်းငွေကြေးများစွာဝင်လာတာမျိုးတွေကြောင့်တွေ့ရလိမ့်မယ်ကျေးဇူးရှိတဲ့သူကိုကျေးဇူးဆက်နေတာမျိုးတွေဒါမျိုးတွေကြောင့်တွေ့ရလိမ့်မယ်ပေါ့နော်ငွေကြေးနဲ့ပတ်သက်ရင်ပျော်ရွှင်မှုရရှိတာမျိုးတွေကြောင့်တွေ့ရလိမ့်မယ်ပေါ့နော်ကျွန်တော်တို့ကြိုးပေးကဏ္ဍကတော့6ပဲဖြစ်ပါတယ်ပေါ့နော်တောက်ကြတာတမေအတွက်ဖတ်ကြပေးမှာဖြစ်ပါတယ်တောက်ကြတာတမေပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါဦးပေါ့နော်တောက်ကြတာတမေအနေနဲ့2024ခုနှစ်ဆယ်လပိုင်းထဲမှာငွေကြေးနဲ့ပတ်သက်ရင်ဘယ်လိုတွေကြုံတွေ့လာရနိုင်တယ်ဆိုတာကိုသိရအောင်လို့ဒါတော့ကတ်ချီပေးမှာပဲဖြစ်ပါတယ်ပေါ့နော်လက္ခဏာမေးမယ်ဆိုလို့ရှိရင်စောစောဆိုရဲ Facebook ကမှာလာရောက်ပြီးတော့မေးမြန်းလို့ရှာပါတယ်ဒါကအကောင့်တက်ကလေးမို့ share လေးတွေ follow လေးတွေပြုလုပ်ပေးသွားကြပါဦးပေါ့နော်တောက်ကြတာသမီးအနေနဲ့ပေါ့နော်ဆယ်လပိုင်းထဲမှာငွေကြေးနဲ့ပတ်သက်ရင်ငွေစုဆောင်မိတာမျိုးလေးတွေကြုံတွေ့ရလိမ့်မယ်ပေါ့နော်ငွေကြေးနဲ့ပတ်သက်ရင်လွယ်လွယ်နဲ့ shop ပေးတာမျိုးတွေမလုပ်ပါနဲ့ပေါ့နော်မြေရာဝယ်လုပ်ငန်းတွေကလည်းငွေကြေးများစွာဝယ်လာတာမျိုးတွေကြုံတွေ့ရလိမ့်မယ်ရောင်းမထွက်တဲ့ပစ္စည်းတွေရောင်းထွက်တာမျိုးတွေကြုံတွေ့ရလိမ့်မယ်လုပ်ငန်းကိုင်ငန်းတွေအောင်မြင်ပြီးတော့ငွေကြေးများစွာဝယ်လာတာမျိုးတွေကြုံတွေ့ရလိမ့်မယ်ပေါ့နော်လူနေမှုအစံအမြင့်မြင့်နေထိုင်ရတာမျိုးတွေကြုံတွေ့ရလိမ့်မယ်။အကျိုးပေးကဏ္ဍကတော့ခေါ်နှစ်ပဲဖြစ်ပါတယ်ပေါ့နော်။စနေသားသမီးတို့ဖတ်ကြပေးမှာဖြစ်ပါတယ်။စနေသားသမီးပါလို့ရှိရင် comment လေးတွေမှတ်ပေးသွားကြပါဦးပေါ့နော်။စနေသားသမီးအနေနဲ့ပေါ့နော်။2024ခုနှစ်ဆယ်လပိုင်းထဲမှာငွေကြေးနဲ့ပတ်သက်ရင်ဘယ်လိုတွေကြုံတွေ့လာရနိုင်တယ်လဲဆိုတာကိုသိရအောင်လို့ဒါတော့ကတ်ချီပေးမှာပဲဖြစ်ပါတယ်။လက္ခဏာမင်းမဲ့ဆိုလို့ရှိရင်သသာဆိုတဲ့ Facebook ကောင်မှာလာရောက်ပြီးတော့မင်းများလို့ရှားပါတယ်ပေါ့နော်စနေသားသမီးအနေနဲ့ပေါ့နော်2024ခုနှစ်ဆယ်လပိုင်းထဲမှာငွေကြေးနဲ့ပတ်သက်ရဘယ်လိုလဲကြောင့်တွေ့လာရနိုင်တယ်ဆိုလို့ရှိရင်ပေါ့နော်အမွေရရှိတာမျိုးတွေကြောင့်တွေ့ရတဲ့အိမ်ကန်းပေါ့နော်ဆိုင်ကန်းပေါ့ကန်းတဲ့ရရှိတာမျိုးတွေကြောင့်တွေ့ရတဲ့ပေါ့နော်ရဝေးကနေအကူအညီရရှိတာမျိုးတွေကြောင့်တွေ့ရလိမ့်မယ်ရဝေးကနေလောက်ရရှိတာမျိုးတွေကြောင့်တွေ့ရလိမ့်မယ်ပညာရေးနဲ့ပတ်သက်ပြီးတော့လုပ်နေတဲ့သူတွေရှိရရှိပညာရေးလုပ်ငန်းကလည်းငွေကြေးများစွာဝင်လာတတ်တယ်ပေါ့နော်။ချမ်းသာကြွယ်ဝမှုကိုရရှိလိမ့်မယ်။ငွေကြေးကိစ္စတွေစင်ပြလိမ့်မယ်။ကြိုးပေးကဏ္ဍကတော့ပေါ့နော်30ပဲဖြစ်ပါတယ်ပေါ့နော်။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်ဒီလေးကိုမြင်တယ်ဆိုလို့ရှိရင် comment မှာ yes လို့မှတ်ငယ်ပေးပါအောင်ခင်ဗျာ။ကျွန်တော်ဒီနေ့ဗီဒီယိုမှာတော့ဆယ်လာပိုင်းမှာကျွန်တော်မိတ်ဆွေတနင်္ဂနွေသားသမီးတွေခြုံတွေ့ရမယ့်ကံကြမ္မာအခြေအနေလေးကိုဟောဆန်လေးဖတ်ပြပေးသွားမှာဖြစ်ပါတယ်။အရင်ဆုံးကျွန်တော်တို့စီးပွားရေးကိစ္စအနေနဲ့ဆက်ရအောင်ခင်ဗျာ။ဒီကာလမှာဆိုလို့ရှိရင်စီးပွားရေးတွေချဲ့ထွင်လှုပ်ဆောင်တဲ့လုပ်ငန်းတွေနဲ့အဆင်ပြေအောင်မြင်မှုရရှိမယ်။နိုင်ငံခြားနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာအဆင်ပြေအောင်မြင်မှုရရှိပါမယ်။ကျွန်တော်နိုင်ငံခြားမှာရောက်နေတဲ့သူတွေလည်းအလုပ်မရသေးတဲ့လူတွေအနေနဲ့အလုပ်ရခိုင်းနေရှိပါတယ်ခင်ဗျာ။ကျွန်တော်ဒီအပြည့်ရင်းမှာအလုပ်လုပ်တဲ့သူတွေအနေနဲ့လည်းမိမိတို့ရဲ့လုပ်ငန်းတွေဟာပို့ပြီးတော့ကောင်းမွန်လာမယ့်အပိုင်းခြားတစ်ခုကိုရောက်ရှိလာမယ့်ကာလတစ်ခုဖြစ်ပါတယ်။နောက်တစ်ခုသတိထားပေးရမှာကကြတော့လောဘတက်ဖွဲ့ရာကိစ္စမျိုးတွေကြုံလာရတတ်ပါတယ်။ဒါပေမဲ့အဲ့ဒီလိုလောဘတက်ဖွဲ့ရာကိစ္စမျိုးတွေမှာအလောတကြီးဖြက်လန်းနည်းတွေနဲ့မလုပ်ဖို့အတွက်တော့အကြံပေးပါစေ။အလောတကြီးဖြက်လန်းနည်းတွေနဲ့မှမြင်မြန်အောင်မြင်မယ်မြင်မြန်ရမယ်ပတ်သက်မြင်မြန်ရမယ်မြင်မြန်ရမယ်ဆိုတော့အဲ့ဒီလိုဖြက်လန်းနည်းတွေနဲ့လောင်းကစားတွေကတော့အကျိုးမပေးသေးဘူးပဲဖြစ်ပါတယ်။အဲ့ဒီလိုလုပ်မယ်ဆိုလို့ရှိရင်တော့ထိခိုက်နိုင်ကြီးရှိပါတယ်ခင်ဗျာနောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ကျန်းမာရေးကိစ္စလေးပြောပြပေးပါမယ်ခင်ဗျာအဲ့တော့ကျန်းမာရေးကိစ္စမှာတော့အဆင်ပြေမှုလေးရရှိပါမယ်အထူးသဖြင့်ပေါ့နော်ကိုယ်ခန္ဓာနဲ့ပတ်သက်ပြီးတော့ဒီနေမကောင်းတာတွေဘာတွေဖြစ်တယ်ဆိုလို့ရှိရင်တော့မှပေါ့နော်ငွေကြေးနဲ့ပတ်သက်တဲ့အကန့်တွေထပြီးတော့ကောင်းနေတဲ့အတွက်ကြောင့်မလို့စိတ်ပိုင်းဆိုင်ရာ motivation တွေပို့ပြီးတော့များများရလာမယ့်ကာလတစ်ခုပဲဖြစ်ပါတယ်ခင်ဗျာတော့မိတ်ဆွေတင်းငွေသားသမီးအများစုအနေနဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေလှုပ်ပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်ပြီးတော့မိတ်ဆွေကောင်းမိတ်ဆွေတစ်တည်းရဲ့အပိလန်းညွှန်မှုကြောင့်အဲ့တော့ကျမ်းမာရေးစိတ်ပိုင်းဆိုင်ရာတွေပါကောင်းမွန်လာမယ်လာတလာပဲဖြစ်ပါရဲ့ခင်ဗျာနောက်တစ်ခုအနေနဲ့ကကျွန်တော်ခုနပြောရလူမှုရေးပါခင်ဗျာဆိုတော့လူမှုရေးမှာကျွန်တော်ခုနကကျမ်းမာရေးနဲ့ပတ်သက်ပြီးတော့ ਨੇ တွဲသွားသလိုမျိုးပဲလူမှုရေးမှာလည်းမိတ်ဆွေအစ်တစ်တွေပေါ်လာမယ်ဗျအဲ့ကနေမှတစ်ဆင့်ဒီမိမိတို့လူတိများတဲ့မိတ်ဆွေတွေပေါ့ဥမာဆိုပါဆိုနေပဲပတ်ဝန်းကျင်မှာကျွမ်းကျင်တဲ့မိတ်ဆွေတွေစီးပွားရေးလုပ်ငန်းမှာကျွမ်းကျင်တဲ့မိတ်ဆွေတွေနဲ့တွေ့ရပြီးတော့အကျိုးဖြစ်ထွန်းပေါ်ရာကိစ္စတွေရှိပါတယ်ခင်ဗျာနောက်တစ်ခုကတော့အခြေရေးကိစ္စပါခင်ဗျာ
တော့အခြေအကိစ္စမှာတော့ရန်ဖြစ်လိုက်ပြန်ဖြစ်လိုက်နေပြက်လိုက်ကွဲလိုက်ဆက်လိုက်နေဖြစ်နေတတ်ပါတယ်ခင်ဗျာဒါကြောင့်မလို့ဒီကာလမှာအခြေအေးမှာဆိုလို့ရှိရင်တယောက်တည်းနေခြင်းနဲ့စိတ်ပေါ်လိုက်ပြန်ပြီးတော့ဒီပြန်ပြီးတော့တွဲကျင်လိုက်နေအဲ့ဒီလိုမျိုးစိတ်နှစ်ခွဖြစ်နေရမျိုးတွေရှိတတ်ပါတယ်ခင်ဗျာကျွန်တော်မိတ်ဆွေအများစုကတော့ပြက်လိုက်ဆက်လိုက်ဖြစ်နေပါမယ်ဒါပေမဲ့တချို့ကတော့အဲလုံးဝကြောခိုင်းသွားတဲ့အနေအထားမျိုးတွေလည်းရှိနေပါတယ်ခင်ဗျာနောက်တစ်ခုကကျတော့အိမ်တော်ရေးပါအိမ်တော်ရေးမှာတော့အပူတော့ကလေးတွေရှိပါတယ်ခင်ဗျာအိမ်တော်ရေးအပူတော့ကတယောက်နဲ့တယောက်ညှိမရတဲ့နားလည်မှုလွဲတဲ့ကိစ္စတွေကနေစပြီးတော့တိုင်နေနေရင်တော့ပါအတူတူဒါအတိတ်ရတဲ့မအိတ်ကြတဲ့အထီကိုဖြစ်နိုင်တဲ့အိမ်တော်ရေးလေးတွေရှိပါခင်ဗျာကျွန်တော်မိတ်ဆွေအများစုအိမ်တော်ကြီးနဲ့ပတ်သက်တဲ့တော့ကလေးအနေငယ်ကြုံပါမယ်ညှိမြရတဲ့ကိစ္စလေးကြုံရပါမယ်အဲ့တော့အနည်းစုကတော့အိမ်တော်ကြီးနဲ့ပတ်သက်တဲ့အဆင်ပြေမှုလေးတွေကိုခံစားရမှာဖြစ်ပါရဲ့ခင်ဗျာကျွန်တော်မိတ်ဆွေများကျွန်တော်နဲ့တွေ့ကြလို့ရှိရင် Viber ကနေဆက်သွယ်လိုက်ပါခင်ဗျာ